Data Science မှာ ကျူစု ပါတယ် ကျွန်တော်တို့ တင်ဆက်နေတဲ့ Data Analysis Series မှာ Logistic Regression အကြောင်းကို ပြီးခဲ့တဲ့ သင်ခန်းစာမှာ Introduction အနေနဲ့ ကျွန်တော် အကျူး တင်ပြခဲ့ပါတယ် ဒီနေ့ သင်ခန်းစာမှာတော့ ကျွန်တော်တို့ ဆက်လက် လေ့လာမယ် Dataset နော် ဒီ Logistic Regression နဲ့ ပတ်သက်ပြီးတော့ ကျွန်တော်တို့ လေ့လာမယ် Dataset အကြောင်းကို အနည်းငယ် တင်ပြလိုပါတယ် နော် ဒီ project တစ်ခုကို ကျွန်တော်တို့ စတော့မယ်ဆိုရင် every project ရဲ့ Dataset သဘောတဘာဝကို ကျွန်တော်တို့ နားလည်ဖို့လိုပါတယ် ဒီအတွက် ဒီနေ့ သင်ခန်းစာမှာ project goals ပေါ့ เนาะကျွန်တော်တို့ရဲ့အဓိကယူရချက်ဒီဘာလဲဆိုတာကိုဒီ dataset ကသဘောတရားနဲ့တွဲဖက်ပြီးတော့လေ့လာတင်ပြပါမယ်အဲဒီနောက်မှာတော့ logistic regression model တစ်ခုတိစောက်ဖို့လိုအပ်တဲ့ python code အချို့ကိုလေ့လာပါမယ်ဒီသင်္ကန်းပါဒီရှီလီးယားမှာဖြစ်တဲ့အတွက်ကျွန်တော်အပိုင်း 1 အပိုင်း 2 ဆိုပြီးတော့အပိုင်း 2 ပိုင်းခွဲပြီးလေ့လာတင်ပြပါမယ်ကျွန်တော်ဒီအပိုင်း 1 ကအပိုင်း 2 ကမှာကျွန်တော်တို့လေ့လာမယ့်အကြောင်းအရာတွေကိုကြည့်မယ်ဆိုရင်ပထမဆုံးကျွန်တော် Logistic regression lab exercise ပေါ့ เนาะ ကျွန်တော်တို့ရဲ့ ဒီ lab lab exercise မှာ အသုံးပြုမဲ့ dataset ကို introduce လုပ်ပါမယ် เนาะ ဒီ dataset ကို ဘာကြောင့် အခုချိန်မှာ ကျွန်တော် တင်ပြရလဲဆိုတော့ logistic regression ဘာလဲ သိဖို့အတွက် ကျွန်တော်တို့ရဲ့ project goal ပေါ့ เนาะ ဒီ project ကို ပန်းလိုက် ယူရချက်ကို ဥစွာ ကျွန်တော်တို့ နားလည်ထားဖို့လိုပါတယ် ဒီလို နားလည်ဖို့ဆိုရင် ကျွန်တော်တို့ dataset ဒီဘာလဲဆိုတာ သိထားဖို့လိုအပ်ပါတယ် ဒီအတွက် ကျွန်တော်တို့ lab တွေ့ အချင်း မလာသေးတော့လဲ lab တွေ့ အချင်း မှာ လေ့လာမယ် dataset အကြောင်းကို အနည်းငယ် ကျွတ်တင်ပြီးကြည့်ပါမယ်အဲဒီနောက်မှာတော့ဒီ machine learning model ပေါ့ဒီ machine learning model တခုကျွန်တော်တို့တိစောက်တော့မယ်ဆိုရင်ဘာတွေလိုအပ်လဲဘယ်လိုပုံစံမျိုးနဲ့တိစောက်လဲဆိုတာကိုပြန်လဲ revision လုပ်ပါမယ်ကျွန်တော်ဒီ machine learning အကြောင်းကို introduce လုပ်တော့အောင်နော်ဒီအကျူတင်ပြတော့ဒီ machine learning model တခုဘယ်လိုမျိုး build လုပ်လဲဆိုတာတင်ပြပြီးဖြစ်ပါတယ်ဒါပေမဲ့အခုအချိန်မှာသင်ခန်းစာအတော်လေးကွာဟသွားတဲ့အတွက်ဒီအကြောင်းကိုကျွန်တော်တို့ပြန်ပြီး revision ပြုလုပ်ပြီးတင်ပြပါမယ်အဲဒီနောက်မှာတော့ python code အချို့ကိုလေ့လာမှာဖြစ်ပါတယ်နောက်လာမယ့်အချိန်မှာတော့ကျွန်တော်တို့ confusion matrix တွေနောက်ကျန်တဲ့အကြောင်းအရာတွေကိုလေ့လာမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ကင်တွဲဆောင်ရွက်မဲ့ dataset ကိုကြည့်အောင်နော်ဆိုတော့ဒီ dataset ဒီ candidates dataset ဖြစ်ပါတယ်နော် candidates ဆိုတဲ့စကလုံးဒီဒါအလုတ်လျှောက်တဲ့သူတွေလို့မှတ်ထားပါနော်ဒါဒီအလုတ်လျှောက်တဲ့သူတွေနော် job အလုတ်လျှောက်တဲ့သူတွေရဲ့ data တွေပေါ့နော်သူတို့ရဲ့ profile တွေသူတို့ရဲ့ age education တကဘလောက် experience ရှိလဲ ဆိုတော့သူရဲ့ဒီကိုရေးကိုယ်တာအချက်အလက်တွေပေါ့ resume လို့ခေါ်တဲ့ဒီ bio data ကိုယ်ရေးကိုယ်တာအချက်အလက်တွေပါဝင်တဲ့ documents တွေ files တွေ data တွေကျွန်တော်တို့မှာရှိမယ်เนาะ ဒါဒီကျွန်တော်တို့ရဲ့အဓိက data set ဖြစ်ပါတယ်ကျွန်တော်တို့ objective ဒီဘာလဲဆိုတော့ machine ဒီ logistic regression model တခုကျွန်တော်တို့တိစောက်မယ်အဲ့ဒီ model ဒီဘာလုပ်မလဲဆိုတော့ select လုပ်မယ်เนาะ classify လုပ်မယ်တနည်းအားဖြင့်ဒီဟာဒီ classification method တခုဖြစ်တဲ့အတွက်ကျွန်တော်တို့ select လုပ်မယ် classify လုပ်မယ်ဒီထဲကတစ်ဆောင်းအောင်ယူမယ် ဘယ်သူကတော့ဖြစ် ဒါ qualify ဖြစ်လဲ yes ဆိုရင်ကျွန်တော်တို့ yes ထဲမှာ ထည့်မယ် ဒါက no ဆိုရင်ကျွန်တော်တို့ no လို့သတ်မှတ်မယ် ဆိုတော့ကျွန်တော်တို့မှာ ဒီလိုမျိုး record ပေါ့နော် အလုတ်လျှောက်တဲ့သူ record 100 ရှိရဆိုရင်အဲ့ဒီ 100 ထဲမှာ ဘယ်နှစ်ယောက်ဒီနောက်ဆုံးဒါ qualify ဖြစ်လဲ ဘယ်နှစ်ယောက်ဒီ qualify မဖြစ်ဘူးလဲဆိုတာကိုကျွန်တော်တို့ select လုပ်တယ်နော်ဒီ classification logistic regression model တခုကိုတိစောက်မှာဖြစ်ပါတယ်နော် ဒါလीကျွန်တော်တို့ data set နဲ့ project goals ဖြစ်ပါတယ် ဆိုတော့ဒီ data set မှာ blue data တွေပါဝင်နိုင်တယ် ဆိုတော့ပြန်ကြည့်မယ်ဆိုရင် ဥပမာ age เนาะသူရဲ့အသက်ပါမယ် education တခါ year of experience တခါ selected ဆိုရင်ဒါ yes or no ပေါ့เนาะဒါယူချက်ချင်းခံရလားမခံဘူးလားဆိုရဲ data yes or no ပါပါမယ်ဒါဒီကျွန်တော်တို့ရဲ့အဓိကဒီ target variable ဖြစ်ပါတယ်เนาะဒါဒီကျွန်တော်တို့ input ပေးမယ် input variable ဒီဖြစ်ပါတယ်ဆိုတော့ education မှာကျွန်တော် reclass လုပ်ထားတာရှိပါတယ်ကျွန်တော်တို့ tanpu 1 ဆိုရင်ဒါ certificate ပဲရတယ်လို့နားလည်ရမှာဖြစ်ပါတယ်တခါ 1.5 ဆိုရင်ကျွန်တော်တို့ diploma လို့သတ်မှတ်ထားပါတယ်เนาะ 2 ဆိုရင်ဒါ bachelor ပေါ့ 2.5 ဆိုရင်ဒါ bachelor တော့ diploma ရောရတယ်တခါ master degree ပြီးထားတဲ့သူကြတော့ကျွန်တော်တို့ဒီ 3 လို့ပြီးထားပါတယ်တခါ 3.5 ကြတော့ဒါ double master ဖြစ်မယ်เนาะ master degree နှစ်ခုเนาะဒါမှမဟုတ်နှစ်ခုတည်းပို့ယူထားတဲ့ဟာမျိုးပေါ့เนาะဒါဆိုရင် 3.5 ပြီးမယ်တခါ 4 ဆိုတာအများဆုံးပေါ့ကျွန်တော်တို့ဒီအလုပ်လျှောက်တဲ့သူတွေမှာ PhD ပါတယ်ဆိုရင်သူတို့ရဲ့ education ရမှာကိုကျွန်တော် 4 လို့သတ်မှတ်ထားမှာဖြစ်ပါတယ်เนาะဒါကြီး data set ကိုနားလည်ဖို့ ကျွန်တော်တင်ပြတာဖြစ်ပါတယ် age to years of experience to ဆိုတာရှင်းပါတယ်เนาะဒီ american data set ကိုကျွန်တော်တို့တွေ့မြင်ရရင်ကျွန်တော်ဒီအကြောင်းအရာကိုတစ်ခေါက်လောက်ထပ်ပြောမှာဖြစ်ပါတယ် reclass လုပ်ထားတယ်เนาะဒီ definition တွေကိုကျွန်တော်တို့နားလည်ထားဖို့လိုအပ်ပါတယ်ကောင်းပါပြီအခုကျွန်တော်တို့ machine learning model တခုတိစောက်မယ်ဆိုရင်လိုအပ်တဲ့ train test splits ပါလဲဆိုတာကိုအနည်းငယ် revision ပြန်လုပ်လိုပါတယ် train test split အကြောင်းကိုကျွန်တော်တို့ရဲ့เนาะဒီ data analysis series 30 ပေါ့เนาะ lecture 30 မှာ building like machine learning models ဆိုတဲ့ lecture မှာ
ကျွန်တော် thesis တင်ပြထားတာရှိပါတယ်เนาะ အဲ့ဒီ lecture နဲ့ အခုကျွန်တော် ဆက်လက် တင်ပြမယ့်အကြောင်းအရာတွေကိုတွေ့ဖက်ပြီးလေ့လာမယ်ဆိုရင်ပုံမှန်နားလည်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ machine learning model တကူတိစောက်တော့မယ်ဆိုရင် ကျွန်တော်တို့ dataset ကို 2 subset เนาะ နှစ်ချမ်းခွဲတာပေါ့ဗျာเนาะ နှစ်ချမ်းခွဲတယ် ပထမပိုင်းကိုကျွန်တော်တို့ training data လို့ခေါ်တယ် နောက်တစ်ခုကို ကျွန်တော်တို့ test data လို့ခေါ်တယ် ဆိုတော့ ကျွန်တော်မှ dataset ချီရဲ့ အဲ့ dataset ကိုကျွန်တော် နှစ်ပိုင်းပိုင်လိုက်တယ် တစ်ပိုင်းကိုကျွန်တော်တို့ training လို့ခေါ်တယ် နောက်တစ်ပိုင်းကိုကျွန်တော်တို့ test လို့ခေါ်တယ် เนาะ ဒီသဘောတရားပဲ ဆိုတော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့ဒီ training data တွေပေါ့နော်ဒီဘက်အပိုင်း training ဘက်အပိုင်းကိုကျွန်တော်တို့ယူပြီးတော့ဒီ machine learning model မှာကျွန်တော်တို့ fit လုပ်တယ်နော်ဒီ training ဘက်အပိုင်းကိုကျွန်တော်တို့ယူပြီးတော့ model မှာကျွန်တော်တို့ fit လုပ်တယ်နော်ဒီအပိုင်းကိုယူပြီး model မှာ fit လုပ်တယ်ဆိုတော့ဒီလို fit လုပ်တဲ့အခါမှာ input ကို corresponding output ကိုကျွန်တော်တို့ထည့်ပြရတယ်ဆိုလို့ကျန်တာ x score y ကိုကျွန်တော်ပါတယ်ပေါ့ဗျာနော်ဒါမှသာဒီ algorithm ဒီ learn ဒီနှစ်ခုရဲ့ x y ရဲ့ relationship ကိုသူတို့ learn လုပ်တယ်နော် learn လုပ်ပြီးမှသာလေသူဒီနောက်ထပ်ကြာရင် predict လုပ်လို့ရမှာပေါ့နော်ဆိုတော့ test data ဒီကျွန်တော်တို့ကို create လုပ်လိုက်တဲ့ model ဒီဘယ်လောက်အထိ fit ဖြစ်တယ်ပေါ့နော်အဲ့ဒီအပိုင်းကိုကျွန်တော်တို့ evaluate လုပ်တယ်အသုံးပြုတာဖြစ်ပါတယ်နော်ဆိုတော့ဒီထက်မှာကျွန်တော်တို့ input ပဲထည့်ပြီးမယ် output ဒီ prediction ဒီကျွန်တော်တို့ဘယ်ကထုတ်ဘယ်သူကထုတ်ပြရမလဲဆိုတော့ဒီ train data ပေါ့ ဒီဆောက်လိုက်တဲ့ model ကထုတ်ပြရမှာဖြစ်ပါတယ်เนาะဒီအတွက်ကျွန်တော်တို့ဒီ test data set ကို input ကိုပဲယူပြီးတော့ model တွေပြည့်ထည့်ပြီးမှာဖြစ်ပါတယ် output ကို predict လုပ်ပါဒီ algorithms ကသူ့ကို train ထားတဲ့ training data ပေါ်မှာမူတည်ပြီးတော့ testing data ရဲ့ရလဒ်ကို predict လုပ်ပြီးမှာဖြစ်ပါတယ်ဒါဒီ train test split ကသဘောတရားဖြစ်ပါတယ် DAS เนาะဒီ lesson number 30 မှာတော်တော်လေးအချိန်ယူပြီးကျွန်တော်ရှင်းပြထားတာရှိပါတယ် အဲ့ဒီသင်ခန်းစာနဲ့အခုရှင်းလင်းခဲ့တဲ့ slide ကိုတွေ့ဖက်ပြီးလေ့လာမယ်ဆိုရင်ပုံမှန်ရှင်းလင်းစွာနားလည်မှာဖြစ်တယ်လို့ကျွန်တော်အကြံပြုပါတယ်။ကောင်းပါပြီကျွန်တော်တို့ train test split လုပ်ဖို့အတွက် လိုအပ်တဲ့ python code အချို့ကိုကျွန်တော်တို့ကြည့်ပါမယ်။ ပထမဆုံး line ဒီထုတ်တဲ့အတိုင်းကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဒီကိုသုံးမဲ့ library ကို import လုပ်ရတာဖြစ်ပါတယ်နော်။ဒါဒီကိုသုံးမဲ့ library ကို import လုပ်တာဖြစ်ပါတယ်။import train test split ဆိုပြီးတော့ကျွန်တော်တို့ library import လုပ်ရပါမယ်နော်။ ပြီးရင်တော့ကျွန်တော်တို့ train test split ကိုယူပြီးသုံးရုံပဲဖြစ်ပါတယ်เนาะဒီလိုယူပြီးသုံးဖို့အတွက်ကျွန်တော် input အနေနဲ့ x ကို y ရယ်ဆိုတဲ့ training နဲ့ testing data set ကိုထည့်ပြရမယ်တခါ test size เนาะဒါဒီဘယ်လိုမျိုးကျွန်တော်တို့ပိုင်းမလဲပေါ့เนาะဒီ training data set နဲ့ testing data set ကိုဘယ်လိုပိုင်းမလဲပေါ့เนาะ 0.25 ဆိုရင် तू က testing ကို 25 ယူမယ်เนาะဒါ 75 25 ပေါ့เนาะဒါဆိုရင်ကျွန်တော်တို့ဒီမှာ 0.25 လို့ထည့်ပြရပါတယ်เนาะဒါ 0.2 လို့ကျွန်တော်ထည့်ပြမယ်ဆိုရင် ဒီကောင်ဒီ 80-20 ဖြစ်သွားမှာပေါ့နော်။တခါ random state random state ဆိုတာကတော့ကျွန်တော်တို့ဒီ model ကိုပေါ့နော်ပြန်ပြီး run တဲ့အခါကျရင်လက်ရှိလောက်ထားတဲ့ train test split data တွေကိုပြောင်းလာမပြောင်းလားဆိုတဲ့ parameters ဖြစ်ပါတယ်။အကယ်၍ကျွန်တော်တို့ integer value ပေးမယ်ဆိုရင် split will not change one run again ဆိုတော့ကျွန်တော်ဒီ notebook ကိုပေါ့နော်ဒီ notebook ကိုပြန် run တဲ့အခါမှာကျွန်တော်တို့ split လုပ်လိုက်တဲ့ဒီ data point ကပြောင်းလဲမှုရှိပါမဟုတ်ဘူးနော်။ဒါက integer value ကျွန်တော်တို့ပေးမယ်ဆိုရင် ဆိုတော့ဒီမှာတိထားပါသူ့ရဲ့ output ဖြစ်ပါတယ်နော် train test split return 4 outputs တဲ့နော် outputs 4 ခုပြန်ပြီးတယ် that is x and y for training data တဲ့နော် x train နဲ့ y train ဆိုရဲ training data နှစ်ခုနော်ဒါ training set အတွက်တခါ x and y for testing data နော် testing data အတွက် x test နဲ့ y test ဆိုပြီးတော့ပြန်ထုတ်ပေးပါတယ်ဆိုတော့စုစုပေါင်းဒီ train test split ဒီကျွန်တော်တို့ value 4 ခုပေးမှာဖြစ်ပါတယ်နော်ဒီထဲရမှာ x နဲ့ y တကဒီထဲရမှာ x နဲ့ y ဆိုပြီးတော့ x train x test y train y test ဆိုပြီးတော့ 4 ခုကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ကောင်းပြီအခုကျွန်တော်တို့ဒီ logistic regression တခုတိစောက်တော့မယ်ဆိုရင်အသုံးပြရမယ် python code ဒီမှာမြင်တွေ့ရတဲ့အတိုင်း 4 ချောင်းပဲရှိပါတယ်နော်ဆိုတော့ပထမဆုံးကျွန်တော်တို့ library import လုပ်တယ်နော် logistic regression ဆိုတဲ့ library ကိုကျွန်တော်တို့ import လုပ်တယ် sklearn အနေနဲ့ဒုတိယအဆင့်မှာကျွန်တော်တို့ object create လုပ်တယ်เนาะ lr ဆိုပြီးတော့ကျွန်တော် logistic regression object တခုကျွန်တော် create လုပ်လိုက်တယ်အဲ့လို create လုပ်ပြီးတာနဲ့ကျွန်တော် model တိစောက်တော့မယ် model ကို fit လုပ်တော့မယ် fit လုပ်တော့မယ်ဆိုရင်ကျွန်တော်အနေနဲ့ ဘာထည့်ပြရလဲ training data ထည့်ပြရတယ်เนาะ training data နဲ့ကျွန်တော်တို့ fit လုပ်တာဖြစ်ပါတယ်ဆိုတော့ fit the model using training data set ဒီလို training data set ကဲ data တွေ ကိုထည့်ပြရမှာကျွန်တော်တို့အနေနဲ့ independent နဲ့เนาะဒီ target variable နှစ်ခုလုံးကို fit လုပ်ပြရမှာဖြစ်ပါတယ် နော်ဆိုလိုချင်တာကျွန်တော် training data set ဆိုရင် x train y train နော်ဆိုပါဆိုကျွန်တော်တို့မှာဒီ data set ဒီ data training
the data set the dot testing. Now they're going to 75, they're going to 25. So general train load on this way in it. The training data set machine a score y or general balo be ale train heavy ale. No, to be mentioned general predict load on this way. I'll train load no model go logistic regression model go fit load be dobby. So general predict load we are no predict load is so you know generally. Testing data set a school which are not happy much today. No, a test of to a part of him. So, general LR model, the logistic regression model, the power top him this way. The prediction, wine prediction, can't help him up today. So, use predict method by passing independent variable from testing data set. So, the testing data set ke independent variable go general predict method, tap him as we general logistic regression model, the general output can't help him up here. Not the general prediction. Pipa. So dia ထုတ် ပြီး တဲ့ output ဒီကျွန်တော်တို့ testing data ထဲ မှာ ရှိ တယ် ငကု ရှိ ရင် ပြီး တာ ဖြစ် တယ် wine testing မှာ တူ ခဲ့ မယ် ဆိုရင် ကျွန်တော်တို့ model ဒီ အ တော် လေး ကို တည် တည် ကြတာ predict လုပ် တယ် လို့ ကျွန်တော်တို့ သတ် မှတ် လို့ ရပါ တယ် ဒီ သင်္ကန်း မှာ ကို ကျွန်တော် ဒီ နေရာ မှာ ပဲ ရပ် မှာ ဖြစ် ပါတယ် နောက် လာမယ် သင်္ကန်း သာ မှာ ကိုယ့်ရဲ့ ဒီ prediction เนาะ ဒီ logistic regression ဒီ ကျွန်တော်တို့ binary ကို လေ့လာ မှာ ဖြစ် တယ် ကိုယ့်ရဲ့ prediction yes or no เนาะ ဟုတ် လား မဟုတ် ဘူး လား 0 or 1 ဘယ်လို မျိုး model ကတော့ဖြစ်ဘယ်လောက်ထိတိကျတယ်လဲဆိုရ evaluation เนาะ evaluation ပြုလုပ်ပုံကိုမောက်လာမယ်သင်္ကန်းလာမှာကျွန်တော်တို့ python code ကိုဘယ်လိုချရရလဲဆိုတာကိုဆက်လက်လေ့လာတင်ပြမှာဖြစ်ပါတယ်အားလုံးရှင်းလင်းချက်ပြီးကြပါစေ